Hello, my mingla. Video PUBG mobile update version 3.0 မှာတွေ့မြင်ရမယ် recall system အသင့်နဲ့ပတ်သက်ပြီးဖော်ပြပေးသွားမှာဖြစ်ပါတယ်။လာမယ့်ကျွန်တော်update version 3.0မှာရှိမယ်ဆိုရင်တကယ်ကျွန်တော် Okay, this is your Patama Uzoni, PUBG Mobile Lame update version 3.0 matching messenger, share of force smoke with the casual twin Yamapia party, much of pure messenger, Bob and Nemetini Aripobia, Jojo Pulo Yasni Alurun Yamama, the Gajinone, song, Titi, Twimmy Hama, Baby Party, Badigoncho, dear, even a shame of a dreamy Hama Piapare, Mielu Jodi, a song, Twimmy Hamado, Mahopa Obia, Diniama Sin Lighting Swim, where the casual recall Kakuyashima Piapare, Dimacho Lashi Sinchi the Robo, Jojo Pulacho Yasni, Amayashi Piapare, Tachani, Yarilocho, Lemma Simpia, Tiba, Badigajo, dear boy, a song, Titi, she and Yasin. Like this, you know, dear recall Kakuyashi Mapchepare and Machinia Sinama Pobiam. The Church of Luniari Maladia recall Kakuyashi Meta Tarasho Lame Chamber of a Global Update Trashilation of the Gajino Pobia Pim Habe Chepareviam. The Machimas when the anything is no dear Pobia auto recall Kakuyashi Mapchepare Pomayashi the Robert Sajo, you know, as your Trashitari updating my pure mess and the Epoia Dicacho, even Yasinaso in, dear recall Kakuyashi Hamyoshi Barebiam. The Malaysia to two Epchepare recall Kakuyashi Mapchepare, the Matagino dear even a machine as in Boya, dear recall Kayas or Timarochi Mess and a Sangamini Chayashi Habe. ပါတယ်ဗျာဒါပေမဲ့ဒီရဲ့ event ကနေတကယ်ကျွန်တော်နည်းနည်းအပြင်ထွက်လိုက်တယ်ဆိုရင်ပေါ့ဗျာငါးမိနစ်လောက်ပဲတကယ်ကျွန်တော်အချိန်ရရှိမှာဖြစ်ပါတယ်ဗျာဟုတ်ပါတယ်ကျွန်တော်ဒီမှာတကယ်ကျွန်တော်လက်တွေ့လဲဖော်ပြပေးလိုက်ပါမယ် event ဒီတစ်ခါလေးကျွန်တော်ပေါ်ရလီမော်နီစင်းလိုက်ပါမယ်ဒီမှာကြည့်မယ်ဆိုရင်တီးသွားပြီဖြစ်ပါတယ်ပုံမှန်အတိုင်းဆိုရင်ပေါ့ဗျာတကယ်ကျွန်တော်ဒီတစ်ခါတီးသွားတယ်ဆိုရင်တော့တကယ်ကျွန်တော်လုံးဝလော်ဘီရောက်ရှိသွားမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့ကျွန်တော်ဒီတစ်ခါပြောရမယ်ဆိုရင်တော့တကယ်ကျွန်တော်ချွန်းတစ်ခုကိုပို့လိုက်မှာပဲဖြစ်ပါတယ်ဗျာဒီကကျွန်းကိုပြောရမယ်ဆိုရင်နို
င်းတော့နေဒီကကျိုးမှာပေါ့ဗျာရန်သူနဲ့ကျော် 1 by 1ကျော်ပစ်စီရမလို့ပါဘူးဗျာဒီမှာချိရမယ်ဆိုတော့ recall ကကုန်ပြီမှာပေါ့ဗျာဒုတိယတစ်ခါကျော်တည်တဲ့ရန်သူတွေအကုန်လုံးကျော်ဒီကိုကြားလာမှာဖြစ်ပါတယ်အဲ့ရန်သူတွေရဲ့တကယ်ကျော်ရှောင်ပြီးမှာပေါ့ဗျာဒီကအစိမ်းအောင်မှာလာရင်ကိုကိုကိုကျော် recall လုပ်နိုင်ရမှာပဲဖြစ်ပါတယ်ဗျာ recall လုပ်နိုင်တယ်ဆိုတော့တကယ်ကျော်ထပ်တစ်ခါရှင်တန်ခွင့်ရရှိမှာပဲဖြစ်ပါတယ်ဗျာကျိုးမှာတကယ်ချင်းတော့ね3မိနစ်အတွင်းမှာပေါ့ဗျာကိုကိုကိုကျော် recall လုပ်ရမှာပဲဖြစ်ပါတယ်ဗျာအဲ့မှာကျော်ရန်သူကတက်လိုက်တယ်ဆိုတော့ကိုကသွားရဖြစ်ပါတယ်ပွဲတဲ့ကျော်ရောက်ရှိမှာတော့မဟုတ်ပါဘူးဗျာဒီကလည်းတကယ်ကျော် survive ဖြစ်မှာလင်းပေါ်ရောက်ရှိသွားပြီးထပ်တစ်ခါကျော်တည်သွားတယ်ဆိုရင်တော့ PUBG Mobile ဘက်ကနေနောက်တစ်ခါတော့အခွင့်အရေးမပေးတော့ပါဘူးဗျာ F feature ပေါ့ဗျာ recall system အစ်စ်ကိုကျော်တွေးမိရမှာပဲဖြစ်ပါတယ်ဗျာပုံမှန်ပေါ့ဗျာ recall tower တွေတော့ကျော် game နဲ့မှတွေးမိရမှာဖြစ်ပါတယ် recall cam မရှိဘူးဆိုတော့တကယ်ကျော် recall ခေါ်လို့ရတာဖြစ်ပါတယ် recall ခေါ်လိုက်တယ်ဆိုရင်လည်း recall ခေါ်ရင်မှတကယ်ကျော်ထပ်တစ်ခါတည်တယ်ဆိုတော့မှ तू ကဒီရဲ့ကျုံးကိုပို့မှာပဲဖြစ်ပါတယ်ဗျာဒီရဲ့ recall system အစ်စ်နဲ့ပတ်သက်ပြီးမှတကယ်ကျော်ဘယ်လိုမြင်လဲပေါ့ဗျာ comment မှာမျှဝေပေးသွားလို့ရပါတယ်ဗျာဒီလိုပုံစံကျော် recall နှစ်ခါတော့မှကျော်ရှင်းတန်းခွင့်ရတော့ပေါ့ဗျာတကယ်ကျော်ရန်သူများများတတ်နိုင်မှာဖြစ်ပါတယ် KD ကကျော်ပို့ပြီးမှတတ်တော့မှာပဲဖြစ်ပါတယ်ဗျာဒါတော့သိထားဖို့လိုပါတယ်ဗျာနောက်တစ်ခုပေါ့ဗျာကျွန်တော်အရင်တော့ကလည်း update version 3.0 နဲ့ပတ်သက်ပြီးမှ video တစ်ပုတ်တင်ထားပေးတာရှိပါတယ်အဲ့မှာကြည့်မယ်ဆိုရင်တကယ်ကျော် samurai ထားပေါ်တယ်ကျော် katana ကိုတွေးမြင်ရတာမျိုးရှိပါတယ်နောက်တစ်ခုတော့ကျော်ဒီရဲ့ proxy scout device ပေါ့ဗျာကိုကိုကျွန်တော် clone လုပ်တဲ့ကျော် device ကိုတွေးမြင်ရတာမျိုးရှိပါတယ်နောက်တစ်ခုပြောရမယ်ဆိုရင်တော့ ninja hook ပေါ့ဗျာ spider man ကျော် web ကိုတွေးမြင်ရတာမျိုးရှိပါတယ်ဗျာဒီကောင်ကြည့်ရမယ်ဆိုတော့တကယ်ကျော် shop မှာလာရင်မှလည်းကျော်ဝယ်လို့ရတာပဲဖြစ်ပါတယ်ဗျာဒီကျော်ဒါနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်အရင်တော့ကလည်းတကယ်ကျော်ဖော်ပြပေးထားတာရှိပါတယ်ဒီမှာကြည့်မယ်ဆိုရင် samurai ဒါလို့လို့ပါလို့ကျော်တွေးမြင်ရမှာဖြစ်ပါတယ်ကိုကိုလည်းကျော်ကာလို့ရတယ်လို့ရန်သူလည်းကျော် attack လုပ်လို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကျော် proxy device နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့တကယ်ကျော်တစ်ခါတည်းတည်းဆိုရင်ပေါ့ဗျာ raid ထဲမှာနှစ်ခုတည်းလို့ရတာဖြစ်ပါတယ်နှစ်ခုကုန်သွားတယ်ဆိုရင်ထပ်နှစ်ခုကျော်ပြန်တည်လို့ရတာပဲဖြစ်ပါတယ်ဗျာဒီကောင်ကတော့ကျော်ဘယ်လိုအလုပ်လုပ်လဲဆိုတော့တကယ်ကျော်ဒီကောင်အသုံးပြလိုက်တယ်ဆိုရင်ပေါ့ဗျာကိုယ့်ရဲ့ clone တကောင်ကကျော်ထွက်သွားမှာပဲဖြစ်ပါတယ်ဗျာပုံစံတူပေါ့ဗျာဒါပေမဲ့သူ့မှာကြည့်မယ်ဆိုရင်လည်းအယောင်တွေပါကျော်ဖော်ပြပေးထားတာရှိပါတယ်ရန်သူကကျော် account ပြစ်လဲရပါတယ် account damage ရရှိသွားမှာဖြစ်ပါတယ်နောက်ဆိုကျော် account ပောက်ကွယ်သွားတယ်ဆိုရင်တော့ကိုကကျော် damage ရရှိမှာမဟုတ်ပါဘူးဗျာကိုက scout လုပ်လို့ရတာပေါ့ဗျာဒီကောင်ကကျော်အသုံးပြလိုက်တယ်ဆိုရင်သူက timer တစ်ခုကျော်သွားမှာဖြစ်ပါတယ်အဲ့ timer အတွင်းမှာကျော်ရှောက်သွားနေလို့ရတာပဲဖြစ်ပါတယ်ဗျာရန်သူကျော်ဘာမှရှိလဲကျော် like ကြည့်လို့ရတာဖြစ်ပါတယ်အမကြီးမဆန်ဒီရဲ့ပေါ်ရ Spider-Man hook ကိုလည်းတကယ်ကျော်အသုံးပြုလို့ရတာပဲဖြစ်ပါတယ်ဗျာ။နောက်ကျော် timer ပြည့်သွားတယ်ဆိုရင်ဒီကောင်ပျောက်သွားမှာပဲဖြစ်ပါတယ်ဗျာ။ဒီရဲ့ကျော် proxy scout device အသုံးပြုတဲ့အခါပေါ်ရတကယ်ကျွန်တော်နဲ့ကိုကိုကိုလည်းပေါ်ရနဲ့ကာပါမှာရှိဖို့လိုတာပဲဖြစ်ပါတယ်ဗျာ။ဟုတ်လို့ဆိုကိုကိုရန်သူကမြင်ပြီးမှပေါ်ရကိုတကယ်ကျွန်တော်ကလုံးမဟုတ်တဲ့ကောင်လာပြီးပြစ်လိုက်တယ်ဆိုတော့ကိုကကျော်တည်သွားမှာပဲဖြစ်ပါတယ်ဗျာ။ကလုံးလုတဲ့ကောင်ကလုံးဖြစ်နေတဲ့ကောင်ကျော်ပြစ်တယ်ဆိုရင်တော့ပြဿနာမရှိပါဘူးဗျာ။နောက်တစ်ခု feature နဲ့ပတ်သက်ပြီးပြောရမ
ယ်ဆိုတော့ဒါတော့တကယ်ချင်းအားလုံးပဲသိပြီးသားနင်ချာဟုတ်ကိုလည်းတကယ်ကျတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျစပိုင်ဒါမန်ဝက်ပေါ့ဗျာဒီကောက်ကျွန်တော်နှခါနေလိုက်တယ်ဆိုရင်ဒီကောက်ပေါ့ဗျာစွန်ကိုင်းမှာကျွန်တော်ပြန်มาဖြစ်ပါတယ်အရင်ကျွန်တော် update 3.0 video တော့ငါလည်းဒါနဲ့ပတ်သက်ပြီးမှဖော်ပြပေးထားတာရှိပါတယ်ဗျာโอเคဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုဖော်ပြပေးလိုက်တဲ့ PUBG Mobile လာမယ့် update version 3.0 မှာတွေ့မြင်ရမယ့် recall system အသေးအပါဝင်တခြားကျော် feature တချို့နဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ